အားလုံးမင်္ဂလာပါခင်ဗျာ။ဘယ်လိုရှယ်ရရနေပြီးတော့ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့ရှယ်လုပ်ပေးသွားမှာကတော့ Facebook မှာဘူးစ်လုပ်တဲ့အခါမှာကျွန်တော်တို့ပတ်စံတွေကိုဘယ်လိုမျိုးသုံးသွားလဲဆိုတာလေးတွေကိုမျှဝေပေးချင်ပါတယ်။အဲ့ဒါတွေကိုတိကျလို့ရှိရင်ဘူးစ်လုပ်တာချင်းတူတူဘာကြောင့်ကိုကြောင်ညာကရစ်တီအင်ဂိတ်မန့်တွေနည်းနေတာလဲ၊ဈေးတွေကြီးနေရတာလဲ။ဘူးစ်ကျွန်တ
ကိုကစမတ်ဖုန်းတွေကိုစိတ်ဝင်စားတဲ့သူဆိုရင်စမတ်ဖုန်းတွေကိုပဲလာပြတာမျိုးပါကိုကမူခင်းတွေအစားအသောက်တွေစိတ်ဝင်စားတဲ့သူဆိုလို့ရှိရင်လည်းမူခင်းတွေစားသောက်တွေကိုပဲပြပါတယ်ကျွန်တော်တို့ target ထားလိုက်တဲ့ကြော်ညာတွေကိုလည်းအဲ့ဒီလိုမျိုးပဲဆိုင်ရဆိုင်ရ account တစ်ခုချင်းစီလိုက် interest data တွေပေါ်မူတည်ပြီးတော့ပြသွားပေးပါတယ်တကယ်လို့ကိုရီးယား boost လုပ်တဲ့အခါမှာအစားအသောက်ကိုစိတ်ဝင်စားတဲ့သူတွေကို target ထားလိုက်တယ်ပေါ့နော်ကျန်တဲ့အကောက်ပေါင်းထောင်ပေါင်းများစွာကလည်း boost လုပ်တဲ့အခါမှာဒီရန်ကုန်ကပဲအသက်16ကနေ35နှစ်ကြာအစားအသောက်ကိုပဲစိတ်ဝင်စားတဲ့သူကိုပဲ target ထားပြီးလမ်းထွားတာကြီးလည်းရှိကောင်းရှိပါလိမ့်မယ်ကိုရီးယားတာဂက်တူတဲ့ boost တွေကရထောင်မကရှိနေနိုင်ပါတယ်။အဲ့ဒီအချိန်မှာ Facebook က bid rate ဆိုတဲ့ဟာနဲ့ကြော်ညာကိုအစ်စ်တွေတတ်မှတ်ပြီးတော့ပို့ပေးမှာပါ။နိုင်ငံတကာမှာတော့ကိုယ့်ကြော်ညာကိုဈေးကြီးရင်ကြီးပါစေလူများများမြန်မြန်မြင်ရဖို့အတွက် boosting လုပ်တဲ့အခါမှာ bid rate တွေကိုပါထည့်ပြီးတော့ run ကြပါတယ်။ဒီနိုင်ငံမှာတော့တိတ်ပြီးတော့မသုံးကြပါဘူး။ကျွန်တော်ကိုယ်တိုင်လည်းမသုံးပါဘူး။ Facebook ကနေပြီးတော့ auto လုပ်ပေးတဲ့ bid rate နဲ့ပဲသွားပါတယ်။ auto bid rate တွေကဘယ်ကြော်ညာကိုအရင်ပြမလဲဆိုတာတွေကို quality နဲ့လည်းတိုင်းတာပေးပါတယ်။ဘာတွေကိုကြည့်လိုက်ဆိုလို့ရှိရင်တော့တုံထားတဲ့ပုံတွေမှာကျွန်တော်တို့စာတွေက 20% ကျော်နေတာမျိုးတွေတကယ်လို့ video run နေဆိုလို့ရှိရင်လည်း video ရဲ့ thumbnail က 20% ကျော်နေတာမျိုးတွေဆိုလို့ရှိရင်ပြမပြူပါဘူးရေးထားတဲ့စာတွေမှာအတင်းကြီးဒီ like and share လုပ်ခိုင်းတာမျိုးတွေပြီးတော့ဈေးဝယ်ဖို့အတွက်ကိုတင်းကြီးတိုက်တော့တာတွေဒီသဘောကလွန်နေပေါ့နော်မဖြစ်နိုင်တဲ့ဟာတွေကိုဒီအရန်ကောင်းကြောင်ရေးထားတာမျိုးတွေပြီးတော့ခေါင်းစဉ်တွေမှာမဖြစ်နိုင်တာတွေကိုအတင်းဟိုဖြစ်နေတဲ့အကြောင်းပြီးတော့လီဆယ်ပြီးရေးထားတာမျိုးတွေလူတွေမနေနေချင်အောင်ရေးထားတာမျိုးတွေဆိုရင် Facebook က bad quality ဖြစ်သတ်မှတ်ပါတယ်ဥပမာဒီ post ကိုမ share လို့ရှိရင်ဘာဖြစ်မယ်ညာဖြစ်မယ်ဆိုတာမျိုးတွေကို Facebook ကလုံးဝမကြိုက်ပါဘူးအဲ့လိုတွေနဲ့ဆက်ချပြီးလို့ရှိရင် quality ကောင်းတယ်လို့သူတို့သတ်မှတ်ထားတဲ့ဟာတွေကိုအရင်ဒီပထမဦးစားပေးဖြစ်နေလူတွေစီကိုပြပေးပါတယ်အဲ့ဒီလိုပြလိုက်တဲ့အချိန်မှာလူတွေကစိတ်ဝင်စားဘူးဒီ post ကိုကြော်သွားတယ် hide လုပ်သွားတယ်ပြီးလို့ရှိရင်ဒီ AD ကို report လုပ်သွားတယ်ပြီးတော့ကိုက website ထဲကို landing page ခေါ်ထားလို့ရှိရင်အဲ့ landing page ကို bounce လုပ်သွားတယ်ပေါ့နော်ချက်ချင်းဝင်ပြန်ထွက်သွားတာမျိုးဆိုလို့ရှိရင်ဒီ post က quality ကောင်းတယ်လို့သူတို့ကယူဆထားပြီးမယ်ဒီကြော်ညာကို very quality ဖြစ်သူတို့ကသတ်မှတ်ပြီးတော့ reach တွေကိုလည်းချပလိုက်ပါတယ်ပြီးတော့နောက်ကြော်ညာတွေကကြော်တက်သွားပါတယ်သူတို့ရဲ့ reach တွေကိုအဲ့ထဲမှာဒီ quality မကောင်းဘူးလို့သတ်မှတ်ထားတဲ့ခါကအရင်ကြီးလူတွေက engagement လုပ်လာတဲ့ခါမျိုးတွေမှာလည်းအဲ့ဒီမကောင်းတာကိုပဲသူတို့ကမ short ပဲနဲ့စလိုက်ပြပါလာမျိုးတွေရှိပါတယ်ဒါကြောင့်တစ်ခါတလေမှာစာတွေရမ်းများနာနေတာတွေပြီးလို့ရှိရင် reach ကျမယ်လို့သူတို့ပြောနေတဲ့ဒီညှိနေတဲ့ဒီ policy ညှိနေတဲ့ကြော်ညာတွေကလည်း pass ပြပြီးတော့ပေါက်သွားတဲ့ခါမျိုးတွေရှိတတ်ပါတယ်နောက်တစ်ချက်သတိထားမှာကဒါတွေကတခါတည်းသူကချက်ချင်းတိုက်တာမျိုးမဟုတ်ပါဘူးအချိန်နဲ့မျှတိုက်တာဖြစ်လို့ကြောင့်မလို့ report ထုတ်မယ်ဆိုရင်နရဲသောပြလောက်နေမှာအမှန်ကိုသိရတာမျိုးပါဥပမာ boost ထွက်ခြင်းမှာသွားပြတဲ့သူတွေကကိုယ်ကြောင်ညာကိုစိတ်ဝင်စားတိုင်းဒီကြောင်ညာကြီးကမကောင်းဘူးလို့မတတ်မဲ့လို့မရပါဘူးမတတ်မဲ့ပါနဲ့ဘောနော်စောင့်ကြည့်ပေးပါဦး Facebook ရဲ့တိုက်တာပြီးပို့ပေးနေတာတွေကဘယ်မလိုက်ပါဘူးအချိန်ကြာလာနေမှပိုကောင်းလာပါတယ်ကိုယ့်ဘက်ကသာသူ့စံနှုန်းလေးကိုသတိထားပြီးတော့တေချာလုပ်ထားမယ်ဆိုလို့ရှိရင်ဒီတေချာကြော်ညာလေးကတေချာဆောက်ထားမယ်ဆိုရင်သူက engagement တက်လာမှာပါ။နောက်ပြီး Facebook ကပတ်စံအများကြီးပေးတယ်လေလူတွေအများကြီးစီကိုပို့တာမျိုးမဟုတ်ပါဘူး။ကိုကောတဲရတာတကယ်ကောင်းမယ်ဆိုလို့ရှိရင်ပတ်စံနည်းနည်းလေးနဲ့ပဲလေလူတွေအများကြီးစီကိုရောက်ပါတယ်။နောက်ထပ်သတိထားမယ်တစ်ချက်က Facebook မှာ boost လုပ်တဲ့အခါကြောင့်လို့ရှိရင် campaign objective ကလည်းအရင်ကြီးကြီးပါတယ်။ objective ကိုမမကကန်ရွေးနေဖို့ကကိုယ့်စစ်ကိုကိုမမကကန်လက်ခံသိရှိထားဖို့လည်းအရင်ကြီးကြီးပါတယ်။အခု boost တယ်အခုရောင်းရချင်တယ်ဆိုတာတွေကကျတော့ကျွန်တော်တို့ဒီကိုပစ္စည်းမျိုးစားတော်တော်များများကိုရောင်းနေတဲ့ online shop လိုမျိုးဟာတွေဖြစ်တော့ကောင်းပါတယ်ဒါပေမဲ့ရေရှည် brand တစ်ခုကိုတည်ဆောက်နေတဲ့သူတွေအတွက်ကတော့တစ်ဆင့်ချင်းသွားတာပိုကောင်းပါတယ် marketing မှာကအရင်ဆုံး potential ရှိတဲ့ client တွေကိုကိုယ့်ကိုပစ္စည်းကိုသိအောင်ရင်းလိုရပါတယ်ပြီးတော့သိသွားတဲ့သူတွေကိုစိတ်ဝင်စားအောင်လုပ်ရပါတယ်ပြီးမှစံသုံးတိချင်တာအောင် promotion တွေ sample တွေ giveaway တွေနဲ့ဆွဲဆောင်ရပါတယ်ပြီးမှသူတို့ကိုထပ်ပါရဖောက်တယ်တွေဖြစ်လာအောင်ဝါစာမှုတွေကောင်းကောင်းပေးရပါတယ်အဖောက်တဲ့ရိုက်တစ်စိကျန်တဲ့သူတွေကိုကုကုံပစ္စည်းအကောင်းချောင်းတွေပြောချင်းနေအောင်ဖန်တီးပေးထားရပါတယ်ကျွန်တော်ဆိုလို့ရှိရင် electronic device တွေဝယ်ခြင်းနဲ့ကျွန်တော်အတိတိုင်းကို unit ကိုပဲသွားဖို့ကျွန်တော်ပြောပါတယ်အဲ့အတွက်ကိုလည်းကျွန်တော်ကြားမှမရပါဘူးဒါပေမဲ့အဲ့ဒီလိုမျိုးညော်ပေးနေရတာကိုပဲကျွန်တော်ကျေနပ်ပါတယ်ဘာဖြစ်လို့မှန်းတော့မသိဘူးပေါ့နော်ကိုယ့်အကိုကျေနပ်ပါတယ်ကုန်ပစ္စည်းတစ်ခုကအဲ့ဒီရှင်ရောက်သွားပြီဆိုလို့ရှိရင်အရန်မိုက်သွားပြီလို့ပြောလို့ရပါတယ်ဥပမာအားဖြင့် Apple product လိုမျိုးပေါ့နော်ဒီ iPhone user တွေရှိမှာ iPhone မကောင်းချောင်းသွားပြောလို့ရှိရင်ရန်အောင်ဖြစ်တာမျိုးတွေရှိပါတယ်နောက်ပြီးဒီလိုမျိုးဒီ water mouse လို့ခေါ်တာပေါ့နော်အဲ့ဒီဟာက marketing မှာအရန်ကောင်းပါတယ်လူတွေကမေသမင်းသမီးပြောတာထက်ကိုတကယ်သုံးနေတဲ့ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေတွေကပြောတာကိုပို့ပြီးတော့ယုံကြည်ကြပါတယ်ပို့ပြီးတော့ဝယ်ကြပါတယ်
Facebook မှာ booster ကလည်းအဲ့လိုမျိုးပါပဲတစ်ဆင့်ချင်းသွားတတ်ပါတယ်ကျွန်တော်တို့ရှိမှာတော့ဒီ engagement ကိုပဲတန်းသွားကြတာများတယ်ပေါ့နော်အဲ့ဒါကလည်းကျွန်တော်တို့နိုင်ငံလေးသားကဒီအားသာချက်တွေရှိလို့လည်းဖြစ်နိုင်ပါတယ်အဓိကကတော့ကိုယ့်လုပ်ငန်းလေးသားကိုကိုယ်ကောင်းကောင်းသိဖို့လိုပါတယ်တိရှိောက်ထားတဲ့ content တွေကဘယ်စင်ကြီးမှဘယ်စစ်ကိုသွားမယ်ဆိုတာတွေကိုတိတိကျကျ plan ချနိုင်ဖို့ရည်ကြီးပါတယ်ဟုတ်အခုကျွန်တော် Facebook ကနေပြီးတော့ကိုယ်တွေပြလိုက်တဲ့ပတ်စံကိုဘလို့တွေသုံးပြပြီးတော့ကြော်ညာပေးလဲဆိုတာကိုသိသွားပြီဆိုတော့ boost လောက်တာချင်းတူတူဘာကြောင့်မလို့ကိုကြော်ညာ reach တွေ engagement တွေနည်းနေတာလဲဈေးတွေကြီးနေတာလဲဆိုတာတွေကိုသိသွားပြီလို့ထင်ပါတယ်အထက်မှာပြောထားတဲ့ချက်တွေကိုတည်တည်ကြကြလေးယူဆက်ပြီးတော့လုပ်ကြည့်ပေးပါတိရောက်လာပါလိမ့်မယ်နောက်ထပ်လဲ Facebook marketing နဲ့တက်ဆိုင်တဲ့ post တွေကိုတင်ပေးသွားပါဦးမယ်အဆုံးထိကြည့်ပြီးလို့ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီ Bailey Share ရဲ့ YouTube channel လေးကိုလည်းအားပေးကြပါဦးကျွန်တော်တိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ